primary residence ကို ဝယ် ခြင်း ਨੇ ဒါမှ မဟုတ် လို့ရှိရင် နောက် ထပ် property တစ်ခု မှာ ရင်း နှီး မြှုပ်နှံ ခြင်း ਨੇ ဒါပေမဲ့ စီးပွားရေး ကျဆင်းမှု ဖြစ် မဖြစ် ကို စောင့်ကြည့် သင့်သလား လို့ ဝေ ခွဲ မရ ဖြစ် နေရယ် ဆိုရင်တော့ ဒီနေ့ video ကို အဆုံးထိ ကြည့် ပြီးတော့ အခု US မှာ ဖြစ် ပေါ် နေတဲ့ ဒီ စီးပွားရေး နဲ့ inflation ပြဿနာ တွေ က အခု housing market မှာ ဘယ်လို မျိုး အကျိုး သက်ရောက်မှု ရှိသလဲ ဆိုတာ ကို ရှင်းပြ ပေး ထား ပါတယ် ကျွန်မ နာမည် ဝင်းမြတ်သူ ပါ ကျမကWashington State မှာနေထိုင်တဲ့ Real Estate Broker တယောက်ပါ အခုကျမရဲ့ YouTube Channel ကနေမှ Finance နဲ့ပတ်သက်တာ Investment နဲ့ပတ်သက်တာ နောက်ပြီး Real Estate နဲ့ပတ်သက်တဲ့ Information တွေကို အမြဲတမ်း မျှဝေပေးနေတာ ဖြစ်တဲ့အတွက် ကျမရဲ့ Channel ကို Subscribe မလုပ်ရသေးဘူး ဆိုရင် လုပ်ထားကြပါလို့ ကျမရဲ့ Video ကိုလည်း Like လုပ်ပေးခြင်းအပြင် ဒီထက်ပိုပြီးတော့ ကောင်းတဲ့ Content တွေကို နောက်ပိုင်းမှာ မျှဝေလို့ရအောင်လို့ US က financial system တစ်ခုလုံးအကြောင်းကိုသိချင်ပါသလား stock market မှာ ရင်းနှီးမြှုပ်နှံနိုင်ဖို့ stock trading နဲ့ပတ်သက်တဲ့ အခြေခံအကြောင်းအရာတွေကိုသိချင်ပါသလား သိရင်ပင်စင်စုငွေတွေကိုစနစ်တကျစီမံခန့်ခွဲနိုင်ဖို့နဲ့ ကလေးတွေရဲ့ပညာရေးဆိုင်ရာ ရင်းနှီးမြှုပ်နှံမှုငွေကြေးတွေကိုစနစ်တကျစီမံခန့်ခွဲနိုင်စေဖို့ အစရှိတဲ့အကြောင်းအရာတွေကိုနားလည်သကြွသွားဖို့ဆိုရင် Kubey, grow and win ma. See you people like don't know. So, you're getting the lube. A cool in waiting the la. Now, jump in waiting the la so be rock. Do we need a solution? Da, good yaw him ho bau. Dimego ye a piego, Ludine, teaching the jaraba. Tabby me, a good dimego abe. The housing market ye, bombman lepen in mugo, a diga. နားလည်မှုလွဲမနေရဆိုတာကိုတတ်သိပြနေပါတယ်အင်ချမ်းမြေဈေးကွက်ကပုံမှန်ကျဆင်းနေတာမျိုးမဟုတ်ပါဘူးအဲ့လိုမျိုးအခုလူတွေကထင်နေကြတာကပြောရမယ်ဆိုရင်တော့2019ကစီးပွားရေးကျဆင်းပြီးတော့အင်ချမ်းမြေဈေးကွက်ကြီးပျက်စီးခဲ့တာရဲ့ရလတ်လို့လည်းပြောလို့ရပါတယ်အဲ့ဒါကို housing market trauma လို့ခေါ်ပါတယ်ပုံမှန်စီးပွားရေးကျဆင်းမှုတွေက ကျမတို့ရဲ့ရင်းနှီးမြှုပ်နှံမှုဆုံးဖြတ်ချက်တွေအပေါ်မှာအများကြီးအကျိုးသက်ရောက်မှုတွေရှိပါတယ်။ဥပမာအနေနဲ့ပေးရမယ်ဆိုရင်ဒီ2019နှစ်စီးပွားရေးပြတ်ကတ်ကြီးဖြစ်ပြီးတဲ့နောက်ပိုင်းမှာ2009ခုနှစ် Spring time မှာကြောက်မာကတ်မှာအစိုးရဆုံးဖြစ်ခဲ့တယ်ဒီစီးပွားရေးကျဆင်းမှုကစားသုံးသူတွေရဲ့ဒီ financial မျှော်လင့်ချက်နဲ့ဒီရင်းနှီးမြှုပ်နှံမှုဆုံးဖြတ်ချက်ချခြင်းနဲ့နေရာမှာတိတိတသာကြီးတက်ရောက်မှုရှိခဲ့ပါတယ်ဒီ2019နှစ်စီးပွားပြတ်ကတ်ကြီးဖြစ်ပြီးသွားတဲ့နောက်ပိုင်းမှာ US မှာအင်ချမ်းမြေဈေးကွက်ရဲ့သမိုင်းကိုလေ့လာကြည့်မယ်ဆိုရင်2009နှစ်နောက်ပိုင်းမှာဖြစ်ပျက်ခဲ့တဲ့အချက်တွေကိုဆက်ဆက်သုံးသပ်ကြည့်ဖို့လိုပါတယ်1990အစောပိုင်းမှာအမေရိကန်အင်ချမ်းမြေဈေးနှုန်းတွေကရှစ်ရာခိုင်နှုန်းခန့်ကျဆင်းသွားပါတယ်ဒါပေမဲ့လေးလအတွင်းမှာပဲဒီဆုံးရှုံးမှုရဲ့တဝက်ကိုပြန်လည်ရရှိခဲ့ပြီးတော့နှစ်နှစ်ခန့်အကြာမှာတော့အရင်ဈေးနှုန်းတွေပြန်ဖြစ်ခဲ့ပ
တည်ငြိမ်နေပြီးတော့အနေငယ်ကျဆင်းမှုဖြစ်ခဲ့ပါတယ်တနိုင်ငံလုံးအတိုင်းအတာနဲ့ဒီစဖြစ်ဖြစ်ချင်းမှာတော့ 5 to 7% ထိဈေးနှုန်းတွေကျသွားပါတယ်အဲ့လိုမျိုးဈေးနှုန်းအတက်အကျမရှိဘဲနဲ့ငြိမ်နေတဲ့အချိန်ဒါမှမဟုတ်လို့ရှိရင် negative growth လို့ခေါ်တဲ့ဈေးနှုန်းတက်တာတွေရော့ကျသွားတဲ့ကာလတွေကပုံမှန် market cycle မှာလည်းရှိတတ်ပါတယ်ဈေးနှုန်းတွေအားလုံးကအမြဲတမ်းတက်နေဖို့ဆိုတာမဖြစ်နိုင်ပါဘူးဒီစီးပွားရေးကောင်းမွန်တဲ့အချိန်တွေမှာတော့ဒီဈေးနှုန်းတွေကအမြဲတမ်းအတက်အကျရှိနိုင်ပါတယ်ဒါပေမဲ့2008ခုနှစ်မှာဖြစ်ခဲ့တဲ့ဒီစီးပွားရေးကျဆင်းမှုနဲ့ဒီအိမ်ချမ်းမြေဈေးနှုန်းတွေကျဆင်းတာကတော့တကယ်ကိုသမိုင်းဝင်ကြီးမားတဲ့ဒီမကြုံစဘူးပေါ့နော်ဖြစ်ခဲ့တဲ့ဖြစ်ပျက်ပါဒီ2009ခုနှစ်အစောပိုင်းမှာဒီတနိုင်ငံလုံးအတိုင်းအတာနဲ့
င်ချဲမြေစင်းနှုံးတွေက19ရာခိုင်နှုန်းကနေ20ရာခိုင်နှုန်းလောက်ထိကျဆင်းသွားတာပါတကယ်တော့2000ခုနှုန်းကဖြစ်ခဲ့တဲ့အင်ချဲမြေဈေးကွက်ပြတ်မှုနဲ့အလားတူမျိုးထပ်ပြီးတော့မဖြစ်နိုင်ဘူးလားဆိုတော့လက်ရှိအင်ချဲမြေဈေးကွက်ရဲ့အခြေခံအချက်တွေကိုလေ့လာကြည့်မယ်ဆိုလို့ရှိရင်ဖြစ်ဖို့ chance ကအလွန်ပဲနည်းပါတယ်ဒီ2009တုန်းကဒီဈေးကွက်ပြတ်မှုကဒီအကြောင်းရင်းတွေအများကြီးရှိပေမဲ့လည်းဒီအင်ချဲမြေဈေးကွက်နဲ့အဓိကဓာတ်ရိုက်ဆက်ဆက်နေတဲ့အချက်နှစ်ချက်ကကြတော့ဒီ speculative buying မှန်းဆပြီးတော့ဝယ်ယူပြီးတော့ဝယ်ယူတာနဲ့နောက်တစ်ခုကကြတော့ဒီ credit standard ဒီတင်းကျပ်မှုမရှိတာတွေပဲဖြစ်ပါတယ်အဲ့ဒီနှစ်ခုကဒီနေ့ခေတ်မှာမရှိတော့ပါဘူးဒီ US မှာ new construction ကဒီစီးပွားရေးပြတ်ကက်ကြီးပြီးတဲ့အချိန်ကနေမှပြန်လည်ပြီးတော့ထူထောင်နေဖို့အတွက်ကိုရုန်းကန်ခဲ့ရပါတယ်အချိန်ကလည်းဆယ်စုနှစ်တခုနီးပါးလောက်ရှိပြီဖြစ်ပေမဲ့ဒီ construction rate တွေကဒီ1990မတိုင်ခင်အချိန်နေနဲ့ဒီ2000ခုနှစ်အစောပိုင်းအချိန်နေမှာရှိတဲ့level ကိုမကြသေးခင်ကမှရောက်ရှိခဲ့တာပါပြီးတော့ National Association of Realtors နဲ့ Freddie Mac အဲ့လိုမျိုးအဖွဲ့အစည်းတွေကကျွမ်းကျင်သူအများစုကဒါက US မှာအင်ချေ4သန်းကနေမှ9သန်းကြာဒီ supply ပြတ်လတ်သွားမှုကြောင့်ဖြစ်တယ်လို့ယုံကြည်ကြပါတယ်ဒီ2009ခုနှစ်ရဲ့ credit စံနှုန်းစံထားတွေကလည်းအခုလက်ရှိမှာရှိတဲ့နှုန်းထားတွေနဲ့အလွန်ပဲကွာခြားသွားပါတယ် Dodd Frank Act ဥပဒေကိုအတည်ပြုပြီးတဲ့နောက်ပိုင်းမှာဒီ mortgage ကိုအပေါင်ခံတဲ့နှုန်းထားတွေတိတိတသားတင်းကျပ်လာတာကိုတွေ့ရပါတယ်အရင်တော့ရှိခဲ့တဲ့ဒီ subprime mortgage တွေကလုံးဝနီးပါးကွဲပြောက်သွားပြီးတော့သူ့အစား credit score 960အထက်ရှိတဲ့သူတွေရဲ့ mortgage တွေနဲ့အစားထိုးလာတာပါဒီအရှိကပြောခဲ့တဲ့အချက်အလက်တွေပြင်ဒီ2000ခုနှစ်နောက်ပိုင်းမှာ US ကအင်ချဲမြေဈေးတွေကတိုးမြင့်လာနေပေမဲ့လည်းအခုခေတ်မှာတော့ US က American လူမျိုးတွေကသူတို့ရဲ့အကျွေးတွေကိုအရင်ထက်ပိုပြီးတော့ကောင်းကောင်းစီမံခန့်ခွဲလာနိုင်ကြတယ်ဒီအကြောင်းရင်းတွေအပြင်တခြားအကြောင်းတွေဖြစ်တဲ့ဒီဝယ်လိုအားခိုင်မာမှုရှိတယ်နောက်တစ်ခုကအတိုးနှုန်းတွေအရင်နှဲပါနေတယ်အဲ့ဒီအချက်တွေကြောင့်အင်ချဲမြေဈေးနှုန်းကမြင့်တက်နေတာဖြစ်ပြီးတော့တကယ်လို့များဒီနှစ်မှာ2022နဲ့နောက်ပိုင်းမှာဒီ market crash ဖြစ်ခဲ့မယ်ဆိုရင်တော့မှ2009နှုန်းကဖြစ်ခဲ့တာထက်ဆိုင်အချိန်ကာလလည်းပိုပြီးတိုတောင်းပြီးတော့ပို့ပြီးတော့လေပြင်းထန်မှုနည်းပါတာကိုတွေ့ရမှာပါကျမကိုယ်တိုင်ကတော့ဒီ2022ဒီဆမ်းမအကုန်ပိုင်းလောက်အထိကိုဈေးတွေတက်နေမှာလို့ညင်ပေမဲ့လေတိတ်နောက်ပိုင်းမှာတော့ဈေးတွေထပ်ပြီးတော့ဒီတိုင်းပဲငြိမ်နေမလားဒါမှမဟုတ်ကျဆင်းသွားမလားဆိုတာကတော့ကျမတို့အနေနဲ့စောင့်ကြည့်ရမှာပါတကယ်လို့အဲ့လိုဖြစ်ခဲ့မယ်ဆိုရင်လေ2000ထက်ပို့ပြီးတော့ပြင်းထန်မှာမဟုတ်တာကတော့သိကြပါတယ်ဈေးကွက်ကိုအချင်းခက်မှန်မှုကခက်ခဲပါတယ်ထိရှားတဲ့ investor တွေတောင်မှဈေးကွက်ကျဆင်းမှုတွေကိုနှစ်ပေါင်းများစွာခက်မှန်ခဲ့ကြပြီးတော့သူတို့အကုန်လုံးပါဝင်ခဲ့ကြပါတယ်ဒီ2022မှာဈေးကွက်ကကျဆင်းမယ်လို့မထင်ပေမဲ့လည်းဈေးနှုန်းတွေမကျနိုင်ဘူးလို့လည်းဘယ်သူမှအာမမခံနိုင်ပါဘူးအဲ့ဒါကြောင့်မလို့အခုပဲဒီကောင်းကောင်းကိုတွေးလို့ရှိရင်အရယူထားသင့်တယ်ဈေးကွက်ကနောက်ထပ်15ရာခိုင်နှုန်းမကျခင်မှာအရင်ဆုံး15ရာခိုင်နှုန်းတက်သွားပြီးတော့မှပြင်ကြတာမျိုးလည်းဖြစ်နိုင်တယ်။အဲ့ဒါကြောင့်မလို့ကိုယ့်ရဲ့ဒီ long term plan နဲ့ကိုယ်သတ်မှတ်ထားတဲ့ဒီ financial goals တွေနဲ့ကိုက်ညီတဲ့ဒီမျိုးကိုတွေ့တယ်ဆိုလို့ရှိရင်ရယူထားပါ။ဒါပေမဲ့ကိုကဈေးကွက်ရဲ့အောက်ခြေမှာရောက်ပြီးတော့ကိုယ်လက်ထဲမှာရှိတဲ့အိမ်ကိုရောင်းမထွက်တော့တဲ့အချိန်ကြာလို့ရှိရင်လည်းအဲ့ဒီကုန်ကျစရိတ်တွေကိုကာမိအောင်လို့ကိုယ့်လက်ထဲမှာလည်းငွေအလုံးလောက်ရှိဖို့လိုအပ်ပါတယ်နောက်ဆုံးအနေနဲ့ကလည်းဒီတကယ်လို့များဒီဈေးကွက်ကကိုခက်မှန်းထားသလိုဖြစ်မလာဘဲနဲ့ကြာဆင်းခဲ့ရဆိုရင်လည်းမလန့်ပါနဲ့ဒီ American သမိုင်းမှာအင်ချဲမြေဝယ်ယူဖို့အတွက်အစိုးရဆုံးအချိန်က2009ခုနှစ်ရဲ့အစောပိုင်းဖြစ်နိုင်ပါတယ်ဒါပေမဲ့ဒီ2009ခုနှစ် January လမှာဒီ Medium Home Price ကိုဝယ်ထားပြီးတော့ဒီနေ့အထိအဲ့ဒီအင်ကိုစုတ်ကင်ထားမယ်ဆိုလို့ရှိရင်ကိုယ့်ရဲ့ property ကတစ်နှစ်ကိုဖြန်းမြ annual growth rate နဲ့
15 နှစ် ဆာ မှာ တစ် သိက်ကို 500 ခန့် နှုန်း နှီးပါး ရရှိ နိုင် မှာ ဖြစ် ပါတယ် တကယ် လို့ ကို က ဒီ ချင်း ငွေ interest ကို ပေး ချေ မှု က နေ မှ ရရှိ မယ် အကြမ်းမြင်း 500 ခန့် နှုန်း KGA ကို ပေါင်း ထည့် မယ် ဆိုလို့ ရှိရင် ဒီ 100 ခန့် နှုန်း ပတ်လည် ကို မှ အကျိုး အမြတ် ရရှိ မှာ ဖြစ် ပါတယ် ဒါတော့ မှ ဒီ tax benefit ဒါမှ မဟုတ် လို့ ရှိရင် ဒီ အိမ် ငှား ထား လို့ ရတဲ့ cash flow တွေ က ရရှိ တဲ့ အကျိုး အမြတ် တွေ ကို ထက်တွက်မထားပါဘူးအဲ့ဒါကြောင့်မလို့ကိုကကြာစင်းနဲ့ထိုးမယောင်းပဲနဲ့ကိုဝယ်ထားတဲ့ properties ကိုဒီတိုင်းပဲရေးရှေးခြင်ထားမယ်ဆိုလို့ရှင်တော့စစိုးဝါမဖြစ်နိုင်ဘူးလို့ထင်ပါတယ်ဒါကတော့အင်ချင်မြင်းနဲ့ပတ်သက်ပြီးတော့အခုဝယ်ရင်ကောင်းမလားနောက်မှ market crash ဖြစ်တဲ့အချိန်ကိုစောင့်ပြီးတော့မှ foreclosure ကိုဝယ်ရင်ကောင်းမလားဆိုပြီးတွေးဝေနေတဲ့သူတွေအတွက်တတ်နိုင်ဆုံးရှင်းပြပေးထားတာဖြစ်ပါတယ်တကယ်လို့များ တခြားမိကုန်နေရှိတယ်ဆိုလို့ရှင်လေကျမဗီဒီယိုရဲ့အောက်မှာကွန်မန့်မှာမိကုန်နေကိုမေးလို့ရပါတယ်ဒီဗီဒီယိုကိုကြိုက်တဲ့ information တွေကသုံးဝင်နေဆိုရင်တော့ like လုပ်ဖို့မမေ့ပါနဲ့နော်အားလုံးကျေးဇူးတင်ပါတယ်နောက်ဗီဒီယိုကြရင်တွေ့မယ်